OK。受不了的话哎呀你高年没高年但非要一年呀哎呀但非要来地了，来地地了，哇，轻轻。来米奥鸡，来米奥。
တော့အဲကင်မရာသူတို့ရက်ချင်နေတော့ရက်လို့ရတယ်လို့ကြောက်တော့ဘာလို့လဲဆိုတော့အဲ့ဒါက
我们要做 A 要骗你吧嘞。你哪一片的吧？我他妈都在扒拉的，都在扒拉的。好嘞，走了，大妹。哎呀，你没买的，他们的呢？我拍呢，我有没买的，把路摘了，看见没有？烧龙干干的呢，把买米拿来没有？哎，没得了，我不知道好了，站位，站位，哪个站位？来呢，凶他吧的，阿弟奥利。加油！我明天知道，没有必要嘛。你都鬼买家了，没有必要嘛啦，烧油啊！你都回家了，没有必要被烧油的。我明天才来来吃杯没？没得。啊，你哪里的？你问哪吗？老婆的。老婆，干啥？
Lisa， 快点来好了，不要玩了，老板你说不要玩，正你啊，拿个正你出来，龙队员，龙队员，你这边。我来过去，你快进来，进来啊，进来，我这毛皮有票吗？毛皮，毛皮有来不没啊？没路费了，没路费嘛。没路费就拿呗嘛，就要发到哪里，没路发到哪里。没路爸爸哪里啊，爸爸。没路爸爸哪里，没路爸爸。没路爸爸哪里。没干米了，油完了的，关机了。你们家别得完，得完了的，没有。没有，我们不进。喂！油啊油啊！你又变了很低啊，你比我。没路嘞。这是什么意思？哎！啊，你干嘛没不溜达呢？啊！下面，下面，阿大伟，阿大伟，你都不溜达，你都叫你，你都不溜达，你都叫你。
ဘာပြောဖို့လဲဒီတော့ဆောင်းရပါမျိုးမိဘပါပဲတော့ရရေးစေးပါမျိုးတော့ကားဇာတို့နဲ့ဇာတို့နဲ့မောင်ခေးလေးဇာတို့ဝင်ပါလေအော်မောင်ခေးဝင်ပါလေဇာတို့ပဲကြာဘူးကောင်းနေခေကောင်းနေကောင်းနေတော့မေဘယ်ဒီကိုဒီလုံးရရင်တော့အမြတ်ပဲကွာဒီလုံးရရင်နိုင်ပြီကွာဘာမပြောကြဘူးသူက
့ဘာသူကဖမ်းလို့ရတယ်challenge မရှိတော့ပြန်ကြည့်လို့မရတော့ဘူး။ဟုတ်ကဲ့ဟုတ်ကဲ့နောက်ထပ်ပါဆက်။မေးပဲမေးနောက်ခြေတော့တစ်ချောင်းထပ်ဆက်လာမမီဘူးရအားကြီးရော။ကျွန်တော်ယူသွားလို့
တော့တာပဲ။โอ้မဘယ်သူရောက်ကောက်တာလဲ။ရက်ဆက်တယ်။ဘောညာဟော။ဒီလိုကောင်းမှာ။ကျွန်တော်ယူပါလို့မေးအေးရောSao you? Sao mo? Sao you ya?เอ้ยขึ้นได้บาเลยมะม้าช้อมมาก้วยสอนลงไปเฮ้ยตัวชิมมาบาเออสอนก้วยสอนลงไปบาเนี่ยYeah, come on.
39嘛，兄弟。对呀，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 知道吗？我们摆在这玩意儿。对呀。打过吧，没？打过吧，没？打过你吧，没？没呀？打过吧，没？没？打过吧，没？我干嘛？打一把就忘干嘛没有？我也多不是我的小猪了，对呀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 。哎呦，我们这个不啊！喂！
ပြစ်တာလေလို့ไอ้เลวว่ะတွေ့อยู่ล่ะอะห่าหมอกเก้ตีด่าแล้วเลิกได้ล่ะตัวไอ้เลวว่ะတွေ့တယ်ဒါပေမဲ့หมอกเก้ตีด่าတယ်ตัวပြောသေးတာยาล่ะอလိုอလိုยาล่ะอလိုยาล่ะเมียป่วยอလိုยาล่ะอလိုตะไคร่ว่าอยู่โลยาล่ะฮะเดี๋ยวไปก่อนนี่ไงนะลูกฉันเอาจะเอาจีนาหมดอูโดโดเล่นเล่นป่าเลยปริญญาไปปริญญาจ้องหมดฉันเอาจะเอาจีนาหมดอูไปแน่ดีกว่าเลยไปแน่ดีเลยสุดยอดเออเมเล่เอาไปเบ้มาไปยัดนี่ดอกเมเล่บ้าก็เปล่าไม่เห็นนะเมเล่โหมาด่ายลุ้นนี่อยู่ดอกก้องเนี่ยก้องเนี่ยได้ไปอู ဒီလောက်များတဲ့ဒိုင်းနေဒီလောက်အများကြီးရှိတာကိုယောက်ျားလေးဒိုင်းနေအများကြီးရှိတာကိုဒီမမြင်မဆန်းမိန်းမဒိုင်းနေကိုထည့်ထားပါတယ်ယောက်ျားလေးဒိုင်းနေအပေါ်မှာငုတ်တုတ်ခိုင်းကြည့်နေရပါတယ်ဖိုင်နယ်ပွဲယူဒီဒီမြန်မာနိုင်ငံတွေကလည်းရှိကြသူတို့ကလားဒိုင်းဖြစ်တဲ့မလေးရှားဒိုင်းထည့်ထားပါတယ်ကလားဒိုင်းလေလို့ဟုတ်တယ်ကလားဒိုင်းလေတော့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 ဒိုင်းနေဒီလောက်ပေါ်တာကိုတော့ဒီရ
သေးတယ်မြင်နေဟာမြင်နေလားတော်ကြီးရောက်မှပေးပါလားလို့ဘယ်မှာဘုံပေးလဲမသိနိုင်ဘူးဒီနေ့ဝင်ဒီနေ့ဝင်ဒီနေ့ဟာဟဲ့တပတ်တယ်မြည်တော့ကြိုက်တယ်စောက်ခွက်တွေထက်ကန်ရောက်ဝေးဘူးလီပြောအဲ့ဒါမှလည်းသူတို့ပေးပြီးပုံတော့အပေးနေတယ်ဘူးเฮ้ยคุณไปโกโลร้องจ้ะเฮ้ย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 มาตามเลยเฮ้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 ยကျွန်တော်တို့မြန်မာပြည်အားကြည့်နေတဲ့အကူတွေတော့မြန်မာပြည်ကြည့်တယ်ပေါ့။ကြားလိုက်ပါကွာ။ဒီလုံးတော့ရတယ်။ကျေကုန်ပြီ။ကောင်းပါပြီကွာ။ကျင်းလဲလဲပါတယ်ခင်ဗျာ။ ဟိုလေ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 ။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 
ောင်းနေခေကောင်းနေတော့ခေမေးကောင်းနေတော့ခေမေးရကောင်းနေရစီရစီဒီရဒီရမတ်သာရီဘယ်ဖရီဒီဝေဟုတ်တယ်ပါကျွန်တော်ဒုတိယဆုနဲ့ပဲကျင်းလာလာတယ်ငွေနဲ့ပဲကျင်းလာလာတယ်ကောင်းပါလေကောင်းပါလေဘုသာတို့ရယ်မနှက်ပြန်ပါခင်ဗျာတို့ရယ်